ီဖူစီတီရဲ့လက်ဆက်တည်ရုံစုံတွေကိုရတာရုံစုံခန်းစားနိုင်ပါတယ်ရှင်။ဟော့ပေါ်နဲ့တွဲပတ်သုံးဆောင်နိုင်တဲ့တဘာဝရတာရေချုပ်စုံ၊ပေါ်တီရှင်ရအနေနဲ့သုံးဆောင်နိုင်တဲ့ရေချုပ်စုံကြော၊ပင်လယ်ကြီးရဲ့ငွေတက်တွေကိုခန်းစားနိုင်စေတဲ့ရေချုပ်စုံကင်းတို့ပဲဖြစ်ပါတယ်ရှင်။ဒါဆိုခုပဲလာရတဲ့သုံးဆောင်မှုတွေဖိတ်ခေါ်လိုက်ရပါတယ်ရှင်။Your Luxury Hotpot Experience.